ကောင်းတဲ့ကျင့်စဉ်တွေများစွာရှိပါတယ်သို့သောအစွန်းသို့ရောင်းအောင်ကျင့်တဲ့အချက်များဖြစ်နေတယ်ပြီးတော့အတ္တကိုအခြေခံ၍ကျင့်တဲ့ကျင့်စဉ်တွေဖြစ်နေလို့ဒါကိုလည်းပဲမိစ္ဆာဒိဋ္ဌိတည်းမှာပဲထည့်သွင်းရပါတယ်နောက်ပါလာလဲသင်္ဆယဗေလတ္ထပုဒ္ဒသင်္ဆယဗေလတ္ထပုဒ္ဒရဲ့ဝါဒကတော့ဝိခေပဝါဒပါဝါဒလေဝိခိပတ်ဆိုတာကဖယုဖယဲ့ပြန့်ကျင်းနေတဲ့ဝါဒဘာမှမူမရှိဘူးသူကမူမရှိဘူးသင်္ဆယဗေလတ္ထပုဒ္ဒဗေလတ္ထရဲ့သာကောင်းမှုဆိုပြီးတော့စုတော့စုဆောင်းပါတယ်မူမရှိဘူးတဲ့သူကတော့အခြေခံမူဘာမှမရှိဘူးသူမှအဲ့ဒီသင်္ဆယဗေလတ္ထပုဒ္ဒဆရာသည်အရှင်သာရိပုတ္တရာအရှင်မောဂလန်တို့ရဲ့ဆရာတော်ဘူးသေးတယ်ဗျာသာရိပုတ္တရာမောဂလန်တို့ရဲ့အလောင်းနှစ်ပါးဥပတိသနဲ့ကောလိတာပရပိုက်နှစ်ယောက်မသေတရားဆိုပြီးတော့အမတ်ကိုရှာတော့ကအဲ့ဒီသင်္ဆယဗေလတ္တပုတ္တဆရာနဲ့သွားတွေ့တာဖယားနဲ့မတွေ့ခင်ဒီဆရာနဲ့တွေ့ပြီးတော့ဒီဆရာကတပည့်ခံပြီးတော့ကျင့်သုံးနေတာသာရိပုတ္တရာမောဂလန်တို့ကနှစ်အကြာကြီးပဲနောက်မှဖယားနဲ့သွားတွေ့တာဒီတော့ပရိသတ်ကြီးရောက်เสียကောင်းပုံများဘဝသန္တရာခရီးရဲ့နောက်ဆုံးသို့ရောက်နေပြီဖြစ်သောအက္ကသာဝကကြီးနှစ်ဆူဟာဗုဒ္ဓနဲ့မတွေ့သေးမီဘယ်သူနဲ့တွေ့တယ်သင်္ဆယဗေလတ္ထပုဒ္ဒဗေလတ္ထပုဒ္ဒကိုခေါ်ရတာခဲ့ရင်ခြံထားပြီးတော့သိင်းစီဆရာလို့ခေါ်နိုင်ပါတယ်ဆရာကရပလက်ကိုညပြောင်းပြီးတော့ဟုတ်လားသိင်းစီဆရာသိင်းစီဆိုတာခေါ်ခဲ့တော့လုံကြီးတင်လေးထည့်လိုက်တော့သိင်းစီဖြစ်သွားတယ်အဲ့ဒါအကုန်လုံးသိင်းစီတဲ့သိင်းနဲ့ဆဲတဲ့လူမဟုတ်ဘူးနော်အဓိပ္ပာယ်တစ်မျိုးပေါက်နေအောင်မယ်သင်္ဆယဗေလတ္ထပုဒ္ဒသိင်းစီဆရာသိင်းဆဲတဲ့လူမဟုတ်ပါဘူးအဲ့ဒီတော့နောက်ဆုံးဘဝဘဝသန္တရာခရီးရဲ့နောက်ဆုံးနေ့သို့ရောက်နေတဲ့ဧကသာဝကအလောင်းလျာနှစ်ယောက်သည်ဒီသိင်းစီဆရာထံမှတပည့်ခံခဲ့ရဘူးတယ်ဆိုတာဘုန်းကြီးတို့ပရိသတ်ဗုဒ္ဓစာပေမှာထင်ရှားအဲ့ဒီလိုဧကသာဝကကြီးနှစ်စုတောင်းမှဒီလိုပုဂ္ဂိုလ်ကြီးတွေထံမှတပည့်ခံဘူးသေးတဲ့ဆိုရင်တော့ဧကသာဝကဆုလည်းမပန်းရမဟာသာဝကဆုလည်းမပန်းရပဂတိသာဝကဆုလည်းမပန်းရကုချက်ချင်းနိဗ္ဗာန်ရရဘာလို့ဤဆိုတဲ့ဘုန်းကြီးတို့ပရိသတ်ကြတော့ဘယ်လိုဖြစ်နိုင်လဲဘယ်လိုမှမဖြစ်နိုင်ဘူးလားကုချက်ချင်းနိဗ္ဗာန်ရရပါလို့ဤဆိုကုချက်ချင်းရသွားလားခဏရဲ့နဲ့နိဗ္ဗာန်ရရပါလို့ဤဆိုတော့ကိုရလားဤဘဝအတွင်းမှာနိဗ္ဗာန်ဝင်ရပါလားဤဆိုလဲမဝင်ဘူးဧကသာဝကမာသာဝကဆိုပြီးတော့ဒီစုတွေကိုပန်းလို့ destination ကိုအတိအကျချထားလို့ရှိရင်တော်သေးတယ်အဲ့လိုရည်ရွယ်ချက် destination ကိုလည်းချမထားဘူးဆိုရင်တော့ဒီဘဝပဲနိဗ္ဗာန်ရရပါလို့ဤမရဘူးသားဆိုရင်တော့သွားရောအဲ့ဒါဟိုကောင်းကင်တက်နေတဲ့ဇွန်ကြီးကျိုးပြတ်တယ်လို့နေမှာအဲ့ဒါကြောင့် destination ရှိရတယ်ဗုဒ္ဓဘာသာမှာပန်းတိုင်ရှိရတယ်ရည်မှန်းချက်ရှိရတယ်အဲ့ဒါကိုဆူတောင်းတယ်လို့မထင်နဲ့ရည်ရွယ်ချက်ချက်မှတ်တာဟာဆူတောင်းတာမဟုတ်ဘူးပရိလုတ်တာမဟုတ်ဘူး destination ကိုအသေးချာချတာဗုဒ္ဓဘာသာကလည်းပဲအိုးဓမ္မဒိနာတို့လိုတရားဟောကောင်းတဲ့သီရိမဗျာလိုဤမျိုးသမီးတွေကအဲ့ဒါတောင်းနေတာလားလို့မေးလိုက်မယ်အဲ့ဒီလိုမေးခဲ့ရင်တောင်းနေတာမဟုတ်ဘူးဘာလို့တားလဲပန်းတိုင်ကိုချက်မှတ်နေခြင်းဖြစ်ပါတယ်တဲ့ဗုဒ္ဓဘာသာမှာဆုတောင်းခြင်းကိုပဒါနာအလုပ်လို့သဘောမထားဘူးဘုဒ္ဓစ်တဲ့ attitude of mind ကိုဘုန်းကြီးတို့ဆက်လက်ပြီးတော့တပြေးတပြေးပြောသွားလိမ့်မယ်နော်ဩရဘာသာသူတော်ဆင်တို့ရဲ့စိတ်နေသဘောထားဟာဘယ်လိုဆိုတာကိုပြောသွားမှာပါဒီနေ့ဟောပြောချက်ကအဲ့ဒါကိုဥတည်ထားတာဖြစ်ပါတယ်အဲဒီမှာငါးတမျိုးရှိတယ်ဒီအဲ့ဒီငါးကိုအမရာလို့ခေါ်တာဒီငါးကဗမာပြည်ကဟိုငယ်ရှင်းနဲ့တူလိမ့်မယ်လို့ထင်ရတယ်အကောင်ကြီးတယ်
လုံးပြီးတော့ချောနေတယ်ရှိတယ်ကောင်းမင်းကကြီးပြီးတော့အမိမင်းမှသွဲပြီးတော့ချွန်သွားတယ်တကူလုံးမှာအညီအကြီးတွေကအထူးကြီးကတ်နေချွန်းနေတယ်အဲ့ဒီကောင်ရေထဲမှာဘယ်လိုမှဖမ်းလို့မရဘူးခေါင်းကဆွဲဆွဲအမိကဇွဲကျင်တာကဆွဲချောကနေချောကနေထွက်သွားတယ်အညီအကြီးတွေထူလုံးလို့ဖမ်းမရတဲ့ငါအမရဆိုတဲ့ငါလိုပဲတဲ့ဒီပုဂ္ဂိုလ်ကြီးရဲ့ဝါဒကဘာမှကန့်စရာမရှိဘူးအခြေခံမရှိဘူးသူမှကဒီလိုဖြစ်နေတာဟောတိတ္တကတောပရမရဏဆရာကြီးလူသိပြီးရင်နောက်ဖြစ်သေးလားဆိုဟိုဖြစ်တယ်လို့ငါမပြောဘူးနောက်ဟောတိတ္တကတောပရမရဏလူသိပြီးနောက်မဖြစ်ဘူးလားအာမဖြစ်ဘူးလည်းမပြောဘူးအာတဖြင့်သိပြီးရင်ဖြစ်သူတချို့မဖြစ်သူတချို့လားအဲ့ဒီလိုလည်းမပြောဘူးဟာဒီလိုဆိုရင်ဖြစ်သည်လီမဟုတ်မဖြစ်သည်လီမဟုတ်လားဟာဒီလိုလည်းမပြောဘူးဟာဒါလည်းသူရှောင်ပလိုက်တယ်ကုသိုလ်ရှိသလားဟာရှိတယ်လို့မပြောဘူးကုသိုလ်ရဲ့အကျိုးရှိသလားရှိတယ်လို့မပြောဘူးဒါပြင်ကုသိုလ်နဲ့ကုသိုလ်အကျိုးမရှိဘူးလားမရှိဘူးလည်းမပြောဘူးရှိတဲ့ကုသိုလ်ကရှိမရှိတဲ့ကုသိုလ်ကမရှိဒီလိုလားဟာအဲ့ဒီလိုလည်းမပြောဘူးဟာရှိသည်လီမဟုတ်မရှိသည်လီမဟုတ်လားဒီလိုလည်းမပြောဘူးကုသိုလ်လည်းမေးမရဘူးအကုသိုလ်ရှိသလားရှိတယ်လို့မပြောဘူးအကုသိုလ်ရဲ့အကျိုးရှိသလားအာဒီလိုလည်းမပြောဘူးမရှိလားမရှိလည်းမပြောဘူးရှိတယ်ဝဲမရှိတယ်ဝဲလားဒီလိုလည်းမပြောဘူးအာတချို့အကုသိုလ်ကရှိပြီးတော့တချို့အကုသိုလ်မရှိဒီလိုလားအာဒီလိုလည်းမပြောဘာမှမေးမရဘူးသိပြီးနတ်ဘဝဖြစ်တာလည်းမေးမရဘူးကုသိုလ်ကြောင့်လည်းမေးမရဘူးအကုသိုလ်ကြောင့်လည်းမေးမရဘူးဘဝတန်ត្រာလည်းမေးမရဘူးကုသိုလ်အကုသိုလ်ရှိနေတယ်ဆိုရင်ကုသိုလ်ဘယ်လိုကျင့်ရမလဲလဲမေးမရဘူးအကုသိုလ်ဘယ်လိုရှောင်ရမလဲဆိုတာလည်းမေးမရဘာမှမေးမရရဖမ်းမရမေးတယ်များအကုန်လုံးရှောင်ထွက်သွားတဲ့ဝါရဟုတ်လားမေးလေတယ်များဘာအဖြေမှမပေးပေးနဲ့ရှောင်ထွက်သွားတဲ့ဝါရသဘောကျလားအဲပင်ကိုမှာဘာဖြစ်နေတယ်ဆိုတာသိလားသူရဲ့ပင်ကိုစိတ်ထဲမှာဘာဆိုတာသိလားမမေမေမေမရဘူးအဖြေမတုတ်ပဲနဲ့ရှောင်သွားတယ်ဆိုရင်သူ့ရဲ့နှလုံးသားမှာပါလေဝီစီကိစ္စတွေနဲ့ဒေါ့ဖ်နေတယ်တွေဝင်းနေတယ်ဘာရလို့မဆုံးပြတ်နိုင်ဘူးအဲ့ဒါကိုပြောင်းပြန်ပြန်ပြောကြည့်ပင်ကိုညံဘာမှမရှိတဲ့လူကြီးရတာနော်ပင်ကိုညံဘာမှမရှိဘူးကိုယ်ပိုင်ညံဘာမှမရှိလို့မဆုံးပြတ်နိုင်တဲ့ပုဂ္ဂိုလ်တန်တရားတွေသိထွေးနေတယ်တဲ့ဒေါ့ဖ်နေတယ်အဲ့ဒါသင်္ဆရာဗိလန္ဒဗုဒ္ဓဝါဒကဝိဇိကိစ္စလွှမ်းမိုးတယ်တဲ့ဟုတ်လားဘသူကိုမှသူဒီခိုင်းမလုံနိုင်ဘူးတဲ့လမ်းညွန်မလုံနိုင်ဘူးသင်္ဆီဆရာဒိဋ္ဌိဆရာအလုံး6ရောက်ရဲ့အခြေခံသဘောများပရိသတ်ကြီးပြည့်စုံသွားပါပြီအဲ့ဒီ6ရောက်စလုံးရဲ့ဝါဒဒီအကုန်လုံးကိုပေါင်းလိုက်လို့ရှိရင်ပရိသတ်ကြီးနတ္ထိကာအဟိတုကာအကရိယအဲ့ဒီ၃မျိုးထဲမှာဝင်လာတယ်ဘယ်နှမျိုးနတ္ထိကာအဟိတုကာအကရိယဘယ်နှမျိုးလဲနတ္ထိကလို့ဆိုတာကုသိုလ်အကုသိုလ်ကုသိုလ်အကုသိုလ်ရဲ့အကျိုးဘဝတန်တရာမရှိဆိုတဲ့ဝါဒသည်နတ္ထိကဝါဒကုသိုလ်အကုသိုလ်မရှိကုသိုလ်အကုသိုလ်ရဲ့ကောင်းကျိုးဆိုးကျိုးမရှိဘဝတန်ត្រာမရှိအဲ့ဒါနတ္ထိကဝါဒအဟေတုကဆိုတာကဒီသတ္တလောကကြီးဆင်းရဲတဲ့အကြောင်းချမ်းသာတဲ့အကြောင်းဒီအကြောင်းတွေဟာဘာမှမရှိဘူးဘုန်းကြီးတို့ကတော့ပြောတယ်မဟုတ်လား cause of suffering ဒုက္ခရဲ့အကြောင်းဘာလို့လဲသမုဒယဆိုတဲ့တဏှာဟုတ်လားဟိုတနေ့ကပြောတယ်ပထမနေ့ကပြောထားတယ် craving is the cause of suffering ဗုဒ္ဓကတော့အကြောင်းရှိတယ်အကျိုးရှိတယ်ဆင်းရဲတာကိလေသာကြောင့်ချမ်းသာတာစိတ်ကောင်းစေရနာကောင်းကြောင့်ဒီလိုအကြောင်းအကျိုးဆက်နေတဲ့ဝါဒကိုသူကဘာပဲလဲအကြောင်းမရှိအကျိုးမရှိလို့ပဲတာဒါကိုဘာလဲအဟိတုကဝါဒနတ္ထိကအဟိတုကပြီးတော့ဘာလဲအကရိယကောင်းမှုဘလောက်ပြုပြုကောင်းမှုမဖြစ်ဘူးမကောင်းမှုဆိုပြီးဘလို့ပဲပြုပြုမကောင်းမှုမဖြစ်ဘူးတဲ့ဒီဝါဒကိုအကရိယ
မရှိဝါရရဲ့အကြောင်းမဲ့ဝါရရဲ့အကျိုးမဲ့ဝါရရဲ့အလုံးမဲ့ဝါရရဲ့လေးခုတို့ချဲ့၍မှတ်လိုက်ပါမရှိဝါရအကြောင်းမဲ့ဝါရအကျိုးမဲ့ဝါရပြီးတော့အလုံးမဲ့ဝါရဘာမှလုံးစရာမလိုဘူးဆိုတဲ့ဝါရပေါ့ဗျာနော်ကောင်းကျိုးဆိုးကျိုးဘာမှဖြစ်မှမဖြစ်ပဲကောင်းမှုဘာမှလုံးမနေနဲ့ဆိုတော့ဒါအလုံးမဲ့တဲ့ဝါရဒါအကရိယဝါရခေါ်ပါတယ်အဲ့ဒီဝါရကြီး၄ခုကိုအကုန်စုလိုက်ခုနကဘုန်းကြီးပြောတာ၃ခုနော်ခုထပ်တိုးလိုက်တော့၄ခုဖြစ်သွားတယ်အဲ့ဒါတွေစုလိုက်ရင်တစ်လုံးနဲ့မှနိယတမိစ္ဆာဒိဋ္ဌိပါတယ်တော့နိယတကိမ့်သေးမြဲတဲ့မိစ္ဆာဒိဋ္ဌိဆိုတာကတော့ပြောဖို့မလိုပါအလုံးသိပြီသားဘယ်မှာကိမ့်သေးမြဲနေတော့ဆိုလို့ရှိရင်အစိုးရကအစိုးဆုံးမကောင်းတကမကောင်းဆုံးဆိုတဲ့ဘဝမျိုးမှာဖြစ်ဖို့တဲ့ကိမ့်သေးပဲတဲ့ဒါကိုနိယတမိစ္ဆာဒိဋ္ဌိလို့ခေါ်ပါတယ်ဒါကြောင့်တိတိဆရာကြီး6ယောက်ရဲ့သမိုင်းဖြစ်စင်နေတယ်ကွာသူတို့ရဲ့ဝါဒသဘောဒအခြေခံများကိုနားလည်ကြရတဲ့ပရိသတ်ပေါင်းသူတော်ကောင်းတို့သည်အစိုးရကအစိုးဆုံးအညံ့ကအညံ့ဆုံးဆိုတဲ့ဘဝဇိုးတို့မှလုံးမြောက်ဖို့ရာဤဆရာကြီးတို့ရဲ့ဝါဒဇိုးတို့ကိုလက်မခံမိအောင်အထုသဖြင့်ကြိုးစား၍ရှောင်နိုင်ကြပါစေလို့ဘုန်းကြီးတို့ပတ္ထနာပြုပြီးတော့ဒီကနေ့ဟောပြောပွဲကိုဒီမှာပဲနှီးကုံချုပ်ပါတယ်အလုံးမေတ္တာအဋ္ဌထံပြုကြရမယ်ဆိုကြပါဘေယံပေါ်လာလောကတွင်မှာသောသာငါကချမ်းသာပြုလာဧတမေတ္တာလာယံဝါပြောင်းစွာထွန်းပါပါစေတည်းဘေယံပေါ်လာလောကတွင်မှာသွန်သောငါကချမ်းသာပြုလာဧတမေတ္တာလာယံဝါပြောင်းစွာထွန်းပါပါစေတည်းဘေယံပေါ်လာလောကတွင်မှာသောသာငါကချမ်းသာပြုလာဧတမေတ္တာလာယံဝါပြောင်းစွာထွန်းပါပါစေတည်းမေတ္တာဖွယ်လျာအေဒါစာအယံတွဲလာဇာပြပြသတ္တဝါချမ်းသာပါစေသောမေတ္တာဖွယ်လျာအေဒါစာအယံတွဲလာဇာပြပြသတ္တဝါချမ်းသာပါစေသောမေတ္တာဖွယ်လျာအေဒါစာအယံတွဲလာဇာပြပြသတ္တဝါချမ်းသာပါစေသောမေတ္တာနိသာကရောလောကေသမ္မာပါတုဒုက္ခံကရောမေတ္တာသင်္တလရံတိဟိဒုက္ခံတုဘုသိတာပဇာလောကေသတ္တဝါအလီလီကောမိပောလလောကတကဘာတွင်၌မေတ္တာနိသာကရောမေတ္တာဧလူဖွေဖြူပဝင်ငွေလမင်းကြီးသည်သမ္မာသတ္တဝါတို့အိမြစေဟုအသရေရှင်ကကောင်းမွန်စွာဒုက္ခံကရောသူလေးဝန်သာငါလည်းရွှင်ပြုံးနှလုံးစိတ်ဝမ်းလန်းလာယခုချမ်းသာကိုပြုလျက်ဘာတုယံလည်းကဲဝဲဘိလမခအေးအေးရဖို့ရှင်မြအသရေထွန်းပပါစေတည်းမေတ္တာတိတလရံတိမေတ္တာဖွေးလျက်အေးဒဆောင်သည့်ယံဝါတို့ဖြင့်ဘုသိတံဘုံဘုံလွန်းထောင်မွမ်းမလတွေ့သည့်အကောင်သောဘဇာကပခေပွေအပြေပြေ၌တည်နေများစွာသတ္တဝါတို့သည်ဒုက္ခတုကိုစိတ်ဧကပေးရန်ကြွား၍ဝမ်းသာတကွချမ်းသာကြပါစေကုန်သတည်း
အလုံးမေတ္တာဒိဋ္ဌံမေတ္တာဘာဝနာစာပိုင်းများရွတ်ဆိုပြီးတော့စတုထနေ့ဟောပြောဝဲခန္ဓာကိုစတင်ကြပါစို့အလုံးရွတ်ကြရမယ်မေယံဘောလာလောကဓမ္မသုသောကဘုရားချမ်းသာပြုလာဧတမေတ္တာလာယဝါယံစွာထွန်ပါပါစေတတိမေယံဘောလာလောကဒုမ္မာလူသောကဘုဧတမေတ္တာနိတာကရောလောကေသမဘာတုဒုက္ခံကရောမေတ္တာတိတလရံတိဟေဒုက္ခံတုဘုသိတာမဇာလောကေသတ္တဝအလီလီကောမိပောလလောကတကဘာတွင်း၌မေတ္တာနိတာကရောမေတ္တာအေလူဖွေးဖြူပဝင်းငွေလမင်းကြီးသည်သမ္မာသတ္တဝါတည်းအေးမြအစေဟုအတယေရှင်ကကောင်းမွန်စွာဒုက္ခကရောသူလေဝန္တာငါလည်းရွှင်ပြုံးနှလုံးစိတ်ဝမ်းလန်းလာယခုချမ်းသာကိုပြုလျက်ဘာတုယံလည်းကင်းဝေဘိလမခအေးရဖို့ရှင်မြအတယေထွန်ပပါစေတတိမေတ္တာတိတလရံတိဟိမေတ္တာပွေလျက်အေဒါဆောင်သည့်အကြောင်းဝါတို့ဖြင့်မေတ္တာတိတလရံတိဟိမေတ္တာပွေလျက်အေဒါဆောင်သည့်အကြောင်းအဝါတို့သည်ဟုတ်သည့်တန်အဖုံပုံလွှမ်းတုံမွတ်မလာတွဋ္ဌိအကုံသောအဇာကပခိဝေအပြည့်ပြည့်၌ဒီနေများစွာသတ္တဝါတို့သည်ဒုက္ခံဒုကိုစိတ်ဧကဘေးရန်ွာ၍ဝမ်းသာတကားချမ်းသာကြပါစေကုန်သတည်တောင်348ခုပထမဝါဇုလဇံ6ရက်နေ့ည6ရက်နေ့ညနေလေးနာရီချိန်မှစတင်ပြီးတော့တက္ကသိုလ်ဗုဒ္ဓဘာသာသင်္ကဆင်ရင်ကျင်းပတဲ့ခြေခံဗုဒ္ဓဝါဒသဘောတရားများဟောပြောပွဲစတုထနေ့ကိုဘုန်းကြီးတို့စတင်ပါစတုထနေ့အတွက်ဘုန်းကြီးများပေးထားတဲ့ကောင်းစဉ်သည်မြတ်ဗုဒ္ဓ၏အခြေခံဝါဒဒီလိုကောင်းစဉ်ပေးထားပါတယ် The Basic Buddhism Book အဲ့ဒီအကြောင်းအရာနဲ့ပတ်သက်လို့ဘုန်းကြီးတို့ဟောပြောပဲမဆန့်မိကြတဲ့ကဆရာကြီးဒေါက်တာမင်းတင်မောင်ကိုဘုန်းကြီးတို့အကောင်းဆုံးကလေးများရေးပေးလိုက်ပါတယ်လိုအပ်တဲ့အချက်ကလေးတွေကောင်းနှုတ်ချက်ကလေးများပြုစုပြီးတော့
တို့တို့ချင်းချင်းနဲ့လိုရင်းမှတ်မိသွားအောင်လို့မြမလူကြီးဟောကြတဲ့ညင့်တရားဝေကြီးများမှာကဗျာလင်္ကာတန်ပေါက်ကလေးတွေဘုန်းကြီးတို့သင်ပြီးဆိုပြီးတော့ပရိသတ်ကလိုက်ဆိုသွားတချို့လည်းမှတ်မိသွားကြတယ်မမှတ်မိတဲ့ပုဂ္ဂိုလ်များဆိုလဲတိတ်ခွေတဲ့ပါသွားစာကလေးတစ်ပိုက်ဆောင်မိလိုက်တယ်ဆိုရင်ပဲတရားတစ်ခုလုံးရဲ့အဓိပ္ပာယ်ဟာတကတကဒုစာလေးတဲ့မှာစာပိုက်ကလေးဆောင်ပိုက်ကလေးတဲ့မှာချုံမိငုံမိသွားအဲ့ဒါကြောင့်ခုဘုန်းကြီးတို့ကောင်းစဉ်အတူစာပိုက်ကလေးသုံးခုကိုဘုန်းကြီးတို့ပေးထားပြီးဖြစ်ပါတယ်ဘလက်ဘုတ်ထဲမှာရေးပြထားလိုက်မယ် Basic Buddhism proclaims three things ရှင်ကံဗုဒ္ဓဝါဒအချက်၃ချက်ကိုကြွေးကြော်တယ် and say ပြောဆိုတယ်ဘလောက်တောင်ပြောဆိုလဲဆို loud and long ကြေကြေပြန့်ပြန့်လဲပြောဆိုတယ်ကြံမြင့်စွာသောကာလတို့ပတ်လုံးလဲပြောဆိုခဲ့ပါတယ် loud and long ကြေကြေပြန့်ပြန့်လဲကြွေးကြော်တယ်ကြံမြင့်စွာလဲကြွေးကြော်နိုင်ခဲ့တယ်အရင်တုန်းဆိုတော့Sit for yourself. Sit for yourself. ကိုကိုကိုကြည့်ပါ ဘုရားဝါဒရဲ့အခြေခံဟာအပြင်ပမှာကိုကိုရရှာဖို့မဟုတ်ဘူးတဲ့ Sit for yourself. မိမိကိုကိုကြည့်ပါ ဒီလိုဒီစကားကိုဘုန်းကြီးတို့ယမန်နှစ်ကစပေးထားခဲ့တာပရိသတ်ကြီးမေးများမေးသွားပြီလားလို့ထင်မိတယ်မေးလည်းမေးတော့ပါပြီလေအတ္တဒီပါဘိခဝေဝိဟရထအတ္တသရဏအနေညသရဏယမန်နှစ်ကဒီဘိုက်ကိုအကျေပြောတာဓမ္မဒီပါဘိခဝေဝိဟရထဓမ္မသရဏအနေညသရဏပါဠိတော်နှစ်ပါးမြတ်ဗုဒ္ဓပြိဏိပံစံလူလူအချိန်ပုတ္တဇဉ်သောတာပန်တက္ကရာကဖြစ်ကြတဲ့လူရှင်ယဟန်တို့စိတ်အားငဲနေတဲ့အချိန်မှာအထူးသဖြင့်ဒီစကားကိုမြတ်စွာဘုရားမိန့်ကြားအဘိညုဘုရားကိုသိပြီးတော့တပည့်သားအားကိုးတဲ့ပုဂ္ဂိုလ်တွေကိုလည်းဒီစကားကိုမြတ်စွာဘုရားမကြမ်းမကြမ်းမိန့်ကြားတယ်အတ္တဒီပါဘိခဝေဝိဟရတအတ္တသရဏအနေညသရဏယဟန်တို့ကိုကိုကိုမိခို၍ကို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 ွယ်၍နေကြဓမ္မဒီပါဘိခဝေဝိဟရတဓမ္မသရဏအနေညသရဏကိုကိုကိုမိခို၍ကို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 ွယ်၍နေမိမိကိုကိုမိခို၍မိမိကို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 ွယ်၍နေဆိုတာဘာလဲလို့မေးရင်ဓမ္မသရဏတဲ့မိမိကိုယ်ကိုမိခို၍မိမိကိုယ်ကိုကိုးကွယ်၍နေဆိုတာပါတဲ့ဓမ္မသရဏဘာပါလဲအေးဓမ္မကိုသရဏလုပ်ပြီးတော့နေတဲ့အဲ့ဒါကိုယ်ကိုယ်ကိုကိုးကွယ်တာပဲသရဏဆိုတာဟာပရိသတ်ကြီးသိတယ်ကိုးကွယ်တာ refuse ပေါ့အဲ့ဒီသရဏ refuse ဆိုတဲ့ဥစ္စာဟာတကယ်တော့စရဏပဲဖြစ်တယ်တရားကိုကိုးကွယ်လို့ဆိုတဲ့တရဏသည်ပါပါလေစရဏစရဏစရဏမပါဘဲနဲ့တရဏသည်မပြီးဘူးမပြည့်စုံဘူးအဲ့ဒါကိုအထူးသတိပြုဖို့လုပ်မယ်ဗုဒ္ဓရဲ့အခြေခံဝါဒဟာအဲ့ဒါအဓိကပဲစရဏမပါဘဲတရဏကိစ္စသည်မပြီးဘူးမပြည့်စုံအဲ့ဒါကြောင့်ဓမ္မဒီပါဘိက္ခူဝိရထပဲလေတဲ့မြုပ်မလို့မျောမလို့ဖြစ်နေတဲ့ပုဂ္ဂိုလ်ဟာကျွန်းကလေးတကျွန်းရရဲ့သူ့အသက်အတွက်ခိုးခိုးရဖြစ်ဆိုတာလို့ဓမ္မတစ်ခုကိုကျင့်လိုက်ပြီဆိုရင်ဒီပလို့ပဲဒီဒီပဆိုတာအိုင်လန်ပေါ့ကျွန်းကလေးပေါ့ဘုဒ္ဓရဲ့ဒီသစ္စာဓမ္မတစ်ခုကိုမိလိုက်ပြီသိလိုက်ပြီဆိုရင်ပင်လယ်ကြီးတဲ့မြုပ်မျောနေတဲ့ပုဂ္ဂိုလ်ဟာကျွန်းကလေးတကျွန်းရတယ်လို့ပဲတဲ့အဲ့ဒါကြောင့်ဓမ္မကိုဘာခေါ်လဲဒီပနဲ့တူတယ်လို့လည်းခေါ်တယ်ဒီပဆိုတာစီမီမဟုတ်ဘူးကျွန်းပင်လေကြီးတဲ့ကကျွန်းကလေး
အဘုဒ္ဓရဲ့ဓမ္မကိုသိလိုက်ရရင်မြို့မလို့မျောမလို့ပင်လဲမှာလေသိမောပြည့်နေတဲ့ပုဂ္ဂိုလ်တယောက်အတွေ့မြတ်ဗုဒ္ဓရဲ့သစ္စာဓမ္မသည်ဘာနဲ့တူလဲကျွန်းကလေးနဲ့တူတယ်အဲ့ဒါကြောင့်ဓမ္မဒီပါဓမ္မသည်ဒီပလို့ပဲကျွန်းကလေးလို့ပဲယမန်ဒီတုန်းကပြောခဲ့တာကတော့ဘာမှမိယာတီယာမရှိတဲ့လူတွေဟာမိယာတီယာကိုရှာရင်ရှာရင်နဲ့သိပြီးတော့မိုက်တဲ့တူးတဲ့လူတွေတချင်ဖြည့်ရှင်တဲ့လူတွေကဘာသွားတွေ့လဲ။အိုးလူတယောက်ဓာတ်နဲ့ခုတ်ဆိုတာယုတ်ကလတ်တစ်ခုရဲ့အကြားတွေကိုယုတ်ကလတ်တစ်ခုဝင်သွားတာသတ်မှုမဖြစ်ဘူးတဲ့ဒီလိုပြောကြတယ်တိတိဆရာကြီးတွေဝါရမှာ။အဲ့တော့သိတချင်ဖြည့်ရှင်တဲ့လူတွေကဘယ်ဘာသွားရလဲ။အဲ့ဒီဝါရပေါ်မှာသွားပြီးတော့ယက်တီမိကြတယ်တိဋ္ဌဟုတ်လား။အဲ့ဒီလိုတိဋ္ဌရရတီယာလေးတွေကိုလှုပ်လှုပ်ပြီးတဲ့အတွက်ကြောင့်ဒီဆရာကြီးတွေကိုပါခေါ်လဲတိဋ္ဌိဒီသဘောပြောထားမြတ်ဗုဒ္ဓရဲ့ဒေသနာတော်ကြတော့ဘုန်းကြီးတို့ဝါဟာရပြောင်းကြပါစို့တိဋ္ဌနဲ့မပြောဘဲနဲ့ဒီပနဲ့ပြောပါတယ်နော်ဘာနဲ့ပြောအေးဗုဒ္ဓဤဓမ္မသည်ဒီပလိုပဲဒီပဆိုတာပင်လေကြီးအလေကောင်ကကျွန်းကလေးတစ်ချွန်းလို့ပဲအဲ့ဒီကျွန်းကလေးရဲ့ဣရိယာနဲ့ရေပြင်းကြီးရဲ့ဣရိယာရှင်ကြည့်ရင်ပရိသတ်ရေဘယ်ကကျဲလဲမိခိုးရဟာနည်းနည်းလေးရှိတယ်နော်မြုံမဲ့မြုံမဲ့သဘောတွေကသိပ်များတယ်တဲ့ကဗ္ဗဘေးဒုက္ခတွေဟာအဲ့လောက်များတာကိုသဘောပေါက်ဖို့ကောင်းတယ်ဘေးဒုက္ခအလွန်များနေတဲ့တဏ္ဍလောကကြီးတွေတီးယံမိယာဟာနည်းနည်းလေးပဲရှိတယ်နဲနဲကလေးရှိတယ်ကဗ္ဗမြေဘုံကိုခြားပြီးတော့အသေးချက်ကြည့်လိုက်ဗုဒ္ဓရဲ့သစ္စာဓမ္မထွန်းကားတဲ့နေမြေဟာဒီ South East Asia နေလေးချင်းချင်းလေးပဲကျန်တော့ဒီပဟာကျင်းသွားတယ်နဲနဲလေးရှိတော့အသောကအင်ပါယာကြီးကဗ္ဗမသိကျပြတ်တဲ့အချိန်တုန်းကဆိုလို့ရှိရင်ကဗ္ဗမြေကြီးရဲ့၅ဘုံဘုံ၄ဘုံအထိဗုဒ္ဓရဲ့သစ္စာဓမ္မဟာပြန့်ပွားခဲ့ဘူးတယ်ဒီကနေ့တော့ကဗ္ဗမြေကြီးတစ်ခုလုံးရဲ့ငါးဘုံပုံရင်တစ်ဘုံပဲကျန်တော့တယ်အဲဒါကြောင့်မို့လို့လည်းပဲဗုဒ္ဓရဲ့ဓမ္မသည်ဒီပလိမ့်တဖို့အလွန်ထူတတ်တဲ့ငါးလိမ့်မကန်းဆိုတဲ့အန္တရာယ်ကြီးအလွန်ထူတတ်တဲ့ပင်လေကြီးတွေကဘာပါလိမ့်ကျွန်းကလေးလို့မောင်တိုင်းမီးလို့လေသင်းမောပြည့်တဲ့ပုံကိုယ်တွေမြုံမလားမျောမလားလို့အသက်ကိုလူနေတဲ့အချိန်မှာကျွန်းကလေးတစ်ကျွန်းများတွေ့လိုက်ရင်လေအသက်ရှင်ပြီတဲ့စိတ်ထဲမှာသက်သာရရလုံးနဲ့ကြောက်ဖြောက်သက်သာရရတယ်ကျုံလေးတကျွန်းတွေ့လိုက်တာနဲ့ကိုဘာဖြစ်လဲသက်သာရရတယ်အဲ့ဒီကျုံပေါ်မရောက်သေးဘူးမြေရယုံနဲ့ကိုဘာဖြစ်နေလဲအေးစိတ်အားတွေတက်လာတယ်ဘုန်းကြီးတို့ရဲ့ဏိဂုံးမှာသက်သာရ၄ပါးဆိုတာဘုန်းကြီးတို့မူချထားတာရှိတယ်နော်သက်သာရလေးပါးစံမူချတာကျုံးကိုမြင်ရယုံနဲ့သက်သာနေကြပြီကျုံးကိုကျောင်းသားကိုတပြေးတပြေးကူးသွားလို့နီးလာပြီဆိုရင်ပို၍သက်သာကြပြီအဲ့ဒီကျုံးလေးကြောက်ဆောင်လေးကိုလက်ကလေးချီလေးနဲ့ကတ်မိပြီတွဲမိပြီဆိုရင်သက်သာရရကြပြီကျုံးပေါ်ရက်မိပြီဆိုရင်ဒီလူဟာသေချာပေါက်အသက်ဘေးကလွမြောက်ပြီဒီလိုပဲမဟုတ်လားအဲ့ဒါကြောင့်ဘေဗုဒ္ဓရဲ့ဓမ္မသည်ပါလေဒီပါကျွန်းကလေးလိုပဲ။ဟောဒီလောကကြီးတစ်ခုလုံးကတော့ဗာနဲ့တူပင်လေကြီးလိုပဲ။သဘောကိုမြင်အောင်ရှုထားပြီးတော့။ဒါကြောင့်ဓမ္မဒီပါဘိက္ခဝေဝိဟရထဓမ္မသရဏအနိညာသရဏယဟန်တို့ငါဘယဟောကြတဲ့ဓမ္မသည်ခြေသားတို့အတွက်ပင်လေကြီးတွေကကျွန်းကလေးသဖွယ်ဖြစ်တယ်။အဲဒါကြောင့်ဓမ္မသရဏအဲ့ဒီဓမ္မကိုကိုးကွယ်ကြရမယ်။ဘလောက်ရှင်းတယ်လဲဘုန်းကြီးတို့ပရိသတ်ကြီး။ရှင်းသွားတာကိုဘယ်လိုသိလိုက်လဲ။ဘုရားကိုကိုးကွယ်ဆိုတဲ့ဇာတ်ကားဒီထက်မပါဘူးနော်။အဲ့ဒါအထူးကြမ်းနေတယ်။ဗုဒ္ဓဝါဒရဲ့ဝိသေသလက္ခဏာတစ်ပါးပဲ။ငါဘုရားကိုသာလင်ကိုးကွယ်ရမယ်ယုံကြည်ရမယ်ဆိုတဲ့သဘောမျိုးဒီထဲမှာပါကုန်မှာပါအဲ့ဒါထူးခြားတဲ့ဗုဒ္ဓဝါဒရဲ့ဒါသိပြီးတော့
ထူးဆန်းတဲ့ဝိသေသလက္ခဏာတစ်မျိုးပဲကိုကိုကိုအာကိုတဲ့ကိုကိုကိုအာကိုဆိုတော့ဘာမှမသိပဲနေမှာဆိုလို့နောင်နာကထည့်ပေးတဲ့ဓမ္မကိုအာကိုဟောလာဓမ္မ is the doctrine of reality သောမဟုတ်ဓမ္မ is the teaching of the Buddha ပေါ့ဓမ္မဆိုတာတကယ်အရှိတရားတွေကိုသင်ပြတာအဲ့ဒါဓမ္မပဲအဲ့ဒီဓမ္မကိုကိုယ်ကိုယ်လို့ဆိုရမှာဘာလို့ရမလဲကျင့်သုံးရမှာဒါကြောင့်ပရဏလို့ဆိုဒီကစရဏသီတလည်းယံပဒနာဖြစ်ကြောင်းပါနော်ဒီလိုဒီမှာအနိညာတရဏဆိုပြီးတော့ပဋိခေပပြုတ်ထားတဲ့စာတစ်ပိုက်ပါသေးတယ်အနိညာတရဏဓမ္မဒီပဘိကဝေဝိဟရထဓမ္မတရဏပြီးတော့ပါတဲ့အနိညာတရဏပရိသတ်ကြီးဒီစလုံးပါပြောလဲအနိညာတရဏဘယ်နဲ့အာဘလောက်ကောင်းတယ်လေလို့မြတ်ဗုဒ္ဓကသူ့ဓမ္မကိုသူသိစိတ်ချတာသိယုံကြည်တာသိသိကြတယ်ဒါကြောင့်အနိညာတရဏဟေးမင်းတို့တွေဓမ္မမဓဗတခြားကိုးကွယ်ရမရှိဘူးတဲ့ဒီလိုပြောလိုက်တယ်အနိညာတရဏဓမ္မမဓဗတခြားကိုးကွယ်ရမရှိဘူး abide with dhamma is island whether dhamma is refuge seek noEternal refuge. Seek no external refuge. အနိညာတရဏကိုပညာရှင်များစွာကအဲ့ဒီလိုဘာသာပြန်တာကိုသိကြိုက်တယ်။အနိညာတရဏဓမ္မမတပါတခြားကိုးကွယ်ရာမရှိ။အဲ့ဒါကိုဘာသာပြန်တဲ့အခါကျတော့လေ Seek no external refuge.ဒီဘာသာပြန်ဆိုချက်ကိုကဘာကအကြိုက်ဆုံးပဲအပြင်အပကိုးကွယ်ရာကိုမရှာနဲ့လို့ဆိုလိုတာပါတဲ့ seek no external refuge ဆိုတာအပြင်အပကိုးကွယ်ရာကိုသိမရှာကြနဲ့သိမရှာကြနဲ့ဆိုတော့ဘုန်းကြီးကလျှော့ပြောတာလျှော့ပြောတာဟုတ်လားပြင်ပကိုးကွယ်ရာမရှာနဲ့လို့တိတိကျကျကြီးပြောလိုက်ရင်ပရိသတ်ကကြိုက်ချင်မှကြိုက်ဒီစာပေကတော့အနိညာတရဏဆိုတဲ့ပါဠိတော်ကတော့အပြင်ပကိုးကွယ်ရာမရှာနဲ့ပဲပြက်ပြက်ပဲဘုန်းကြီးကတော့နည်းနည်းရှင်းရမယ်ထင်တယ်သိမရှာနဲ့သိမရှာနဲ့ဆိုပဲအဓိပ္ပာယ်ပါပါနေတယ်နည်းနည်းပါပါတော့ရှာအောင်ဟုတ်လားဈေးရောက်ကောင်းအောင်ဘာလုပ်ရလဲစံမွေးအောင်အောင်ဘယ်သွားရမယ်ဒါလေးတွေပေါ့ရာထူးတက်အောင်ဘယ်သွားရအဲ့ဒါအနိညာတရဏအပြစ်ပကကိုးကွယ်ရာလေးတွေဟုတ်လားအညာတရဏဗုဒ္ဓပြောတာကအနိညာတရဏသူရဲ့ဆန့်ကျင်ဘက်ကပါလဲအညာတရဏဒီကနေ့တော့ဘုန်းကြီးထင်ပါတယ်အညာတရဏတွေကပို့ပို့ပြီးတော့များလာပုံပေါ်ပါတယ်အညာတရဏတွေကပို့ပြီးတော့များလာတော့ဟောဒီဓမ္မတရဏကမေ့မိန်သွားတယ်ဓမ္မသရဏမိမ့်မိမ့်သွားမှဆိုလို့ဘုန်းကြီးများကဓမ္မသရဏကိုအားကောင်းအောင်လို့ဒီကနေ့အားဖြစ်ပြီးတဲ့သဘောပါပဲနော်ဓမ္မabide with the dhamma as an island with the dhamma as your refuge seek no external refuge အပြင်ပကိုးကွယ်ရာမရှာကြနဲ့အဲဒါကြောင့်ဘုန်းကြီးတို့ကိုနေ့ကစာသုံးပိုက်မှာဗာရေးထားအာရေးထားတယ်တစ်ပိုက်ကပါတယ်လေ See for yourself ကိုကိုကိုပြန်ကြည့်ပါနံပါတ်2က check again and again yourself ကိုကိုကိုဗမန်တတသုံးသပ်ပါအနုပတ္တနာဆိုတာပါပဲကိုကိုကိုမိမိကိုကိုအဖန်ပန်အထက်ထသုံးသပ်ပါ check again and again ဆိုတာအနုပတ္တနာကိုပြောတာမိမိကိုကိုအဖန်ပန်ထထသုံးသပ်ပါဟုတ်လားသူချက်ကတော်တော်များတယ်နော်သူပြောကြတယ်အာဟိုမှာတော့ချက်လုံနေတယ်ဟိုမှာတော့ချက်လုံနေတယ်အဲ surprise ချက်တို့ sublime ချက်တို့မဲအဓိပ္ပာယ်ကမျိုးမျိုးပဲရုပ်တရက်ရှောင်းတကင်စစ်စေးတဲ့ surprise ချက်ကိုဘယ်သူကဝဟာရပြောင်းပလိုက်မှမသိပါဘူး sublime ချက်ဖြစ်သွားဒီကဘုန်းကြီးကမေးကြည့်တယ်မင်းတို့ supply ပြောနေတယ် supply ဆိုတာထောက်ပံ့ရတာကွာ
အဲ့ဒီချက်ကဘယ်ထောက်မှနားလဲပြောစမ်းမဆိုတော့ I don't know that we don't know that မသိဘူးတဲ့အဲ့ဒါတော့မသိဘူးအရှိပါစေတော့ဘုန်းကြီးတို့ကပြောတာဒါမျိုးမဟုတ်ဘူးနော်ချက်ကအကိန်းနဲ့အကိန်း you are set မိမိကိုယ်ကိုအဖာမန်တတ်တာသုံးသပ်ပါဘယ်နဲ့ချက်လဲဩဝါဒအပြင်ဘက်ကိုမကြည့်နဲ့မိမိကိုယ်ကိုကြည့်ပါကြည့်နေုံနဲ့မပြီးဘူးအဖာမန်တတ်တာသုံးသပ်ပါဟုတ်လားနှစ်ချက်နော် do it yourself အဲ့ဒီလုပ်ငန်းကိုကိုယ်တိုင်ပဲလုပ်ပါတဲ့သူများအကူအညီမယူပါနဲ့ဟုတ်လားအဲ့ဒီလုပ်ငန်းတွေကိုကိုယ်တိုင်လုပ်ရမလားသူတစ်ပါးလုပ်ပေးလို့ရမလားအမေဒုက္ခကိုသားကကယ်လို့မရဘူးသားဒုက္ခကိုအမေကယ်လို့မရဘူးသားသမီးဒုက္ခကိုမိဘကယ်လို့မရဘူးမိဘဒုက္ခကိုသားသမီးကယ်လို့မရဘူးဆိုတဲ့မြတ်ဗုဒ္ဓဟောတော်မူသောအမာတာပုဋ္ဌိကဘေးဆိုတဲ့ဘေးဒုက္ခတွေကိုဖော်ပြတဲ့သုတ်တန်တွေရှိတယ်။ဟုတ်လား။အဲဒါကြောင့်မိမိကိုယ်လေးကိုကြီးတဲ့ကိစ္စမှာမိမိကိုယ်ကိုဗမ္မာတ္တစစ်စည်းတဲ့ကိစ္စမှာကိုယ်တိုင်စစ်စည်းတာအကောင်းဆုံးပဲသူတစ်ပါးစစ်စည်းခိုင်းလို့ဖြစ်မလား။အဲဒီလိုဆိုရင်လည်းပဲကိုယ့်ကိုယ်ကိုစစ်စည်းကြပေါ့။ချက်အကိန်းနဲ့ငကိန်းညီဝဆက်ကိုကိုဘအပမန္တတဆစ်ဆေးကြပေါ့ကြိုက်ကြလားသိကြိုက်ဖို့မပေါ်ဘူးငိမ့်နေကြတယ်ဘေဒင်ဆင်းအထံမှာဘေဒင်မေးတာနတ်မေးတာဘိုးတော်မေးတာဘာညာလဲအများကြီးရှိကောင်းရှိမယ်သွားမေးတယ်မမေးတယ်ကျုပ်ဘယ်တော့ဇံမိုးပဲအောင်မလဲကျုပ်ဘယ်တော့ထီပေါ့မလဲကျုပ်ဘယ်တော့အခါယာရုတက်မလဲအာကျုပ်တို့ဇနီးခင်မုန်းရဲ့အိမ်တွင်းရေးကဘယ်လိုရှိသလဲကျုပ်ရဲ့အသက်ရှင်ရေးကျန်းမာရေးကဘယ်လိုရှိသလဲဘယ်သွားမေးလဲဗေဒင်ဆရာကိုမေးတယ်နတ်ဆရာမေးတယ်ဘိုးတော်ဆရာမေးတယ်အတူချုပ်လိုက်ရင်ကိုယ့်အကြောင်းသူများသွားမေးတာဟုတ်ဘူးလားဘာလဲကိုယ့်အကြောင်းကိုသူများသွားမေးတာကိုယ့်အကြောင်းကိုမေးရင်ကိုယ်အသိဆုံးပဲဒီလိုရှိရမှာအဲ့တော့ကိုကြောင့်သူများသွားမိတော့တော်တော်ကြာကြတော့ဟိုကလူကမင်းပြောရင်ပြောရင်နဲ့ဟိုကလူကမပြောရသေးဘူးကိုအကြောင်းကိုဟာကြီးကုန်လို့ဗေဒဆရာတွန်းပြောပေးခဲ့တာအဲ့တော့ဟိုကလူကလည်းအဲ့ဒါလေးနင်းနင်းပြီးတော့ဟောလိုက်တာဒီလိုဖြစ်သွားတာအဲ့ဒါကြောင့်ကိုအကြောင်းကိုကိုစစ်စေးတာအကောင်းဆုံးနဲ့ကိုပြုတယ်ဟိုကကိုအသိပဲဗျာဒီတော့ရင်မိမိကိုယ်ကိုအားကိုးဖို့စိတ်ထားဟာရဗုဒ္ဓကမှားထားတယ်မိမိကိုယ်ကိုသာလဲအာကိုပါမိမိကိုယ်ကိုသာလဲရင်အေးကိုးကွယ်ပါမိမိကိုယ်ကိုအာကိုပါမိမိကိုယ်ကိုကိုးကွယ်ပါဆိုတာမဟုတ်တခြားပြောတာမဟုတ်ဘူးတဲ့ဓမ္မဒီပါဓမ္မသရဏတရားကိုသာလဲရင်အဲတရားဆိုတဲ့စကားအစားဓမ္မပဲသုံးရအောင်ဗျာနောက်ဘုရင်ဒီပြင်တရားတွေနဲ့ရောသွားမှဆိုရတယ်ဓမ္မကိုသာလဲရင်ကိုးကွယ်ပါဓမ္မကိုသာလဲအာကိုပါအဲ့တော့ဓမ္မဆိုတာကဘယ်မှာရှိတာလဲအပြင်ဘက်မှာရှိတာလားမိမိကိုယ်ထဲမှာလားအာမိမိကိုယ်ထဲမှာအပြည့်ပဲဓမ္မတွေမိမိကိုယ်ထဲမှာဓမ္မဟာအပြည့်ရှိတယ်ဘလောက်ပြည့်တယ်တလဲထိုင်ကြည့်ရင်သိမှာပဲမျက်စိမိပြီးတော့မိမိကိုယ်ထဲစိုက်ကြည့်ရင်သိပါပဲစိတ်ညစ်ဓာတ်တွေစိတ်ဆိုးဓာတ်တွေမကြည်နက်ဓာတ်တွေအလိုကြီးဓာတ်တွေကျင်နဲ့နေတာတွေနှိမ့်သက်နေတာတွေကဟိုကောင်းကင်ကနေဆင်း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 လာတာမဟုတ်ဘူးကိုယ်နှလုံးသားတွေကဖြစ်ဖြစ်လာတာတွေမဟုတ်လားကျင်နဲ့ဓာတွေမကျင်နဲ့ဓာတွေကြိုက်ဓာတွေမကြိုက်ဓာတွေအလိုကြီးဓာတွေအလိုနည်းဓာတွေအာချစ်ဓာတွေမုန်းဓာတွေနာလိုဓာတွေမနာလိုဓာတွေဝေပီးကျင်ဓာတွေမပီးကျင်ဓာတွေအကုန်လုံးအကုန်လုံးအဲ့ဓာတွေကဟိုအပြင်ဘက်ကလားကိုယ်တည်းမှာလားကိုယ်ကိုယ်ထဲမှာအပြည့်ရှိနေတဲ့အတွေ့အကြုံမလို့အပြည့်မကြည့်နဲ့တဲ့မိမိကိုယ်ထဲကိုကြည့်ဗုဒ္ဓရဲ့ခြေခံဝါဒကဒီလိုလာတဲ့ No seek external refuge အပြည့်မဲ့မှာအာကိုရရှာလို့တော့မရဘူးဒီလိုပြောထားတယ်ဒီတော့ယင်အဲ့ဒီခြေခံကိုနားလည်ထမ်းပြီးလို့ရှိရင်ခုသုံးခုနော် See for yourselfကိုယ်တွေကိုကိုကိုကြည့်ပါချက်အကင်းနေကင်းယူဝဆဲကိုကိုကိုဘာမှန်တတ်တာစစ်ဆေးပါ do it yourself အဲ့ဒီအကိစ္စတွေကိုကိုယ်တိုင်ပဲလုပ်လိုက်ပါ
ုပိရိမေမမင်းနဲ့ကိုယ့်အကိုစစ်စေဒီရှင်ကသုံးချက်ကိုချထားပြီးတော့ဘုန်းကြီးတို့မနေ့ကပြောခဲ့တဲ့ဆရာကြီးတွေဘယ်နှယောက်ဒါကဘုန်းကြီးတို့ဗုဒ္ဓစာပေမှာမှတ်တမ်းတင်တဲ့6ယောက်เนาะထူးထူးခြားခြားမှတ်တမ်းတင်တဲ့6ယောက်မှတ်တမ်းမတင်တဲ့အဲ့ဒီလူအဲ့ဒီလူပုဂ္ဂိုလ်တွေအဲ့ဒီပုဂ္ဂိုလ်ကြီးတွေဆိုးတဲ့ပုဂ္ဂိုလ်တွေမြောင်များစွာရှိဘူးသေးတယ်အဲ့တော့ဒီပုဂ္ဂိုလ်ကြီးတွေဘယ်ချိန်လောက်ကစတင်ပေါ်ပေါက်တယ်ဆိုတာကိုမှတ်မိလိုက်လားဗုဒ္ဓမပွင့်ပေါ်မီနှစ်1000ရဲ့နောက်ပိုင်းမှာဖြည်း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 ပေါ်ပေါက်လာကြတာဘယ်မှာအခြေခံပြီးတော့ပေါ်ပေါက်သလဲဗုဒ္ဓကောလာဟလာပါတဲ့ဗုဒ္ဓပေါ်လိမ့်မယ်ဆိုတဲ့ကောလာဟလာတွေဖြစ်တဲ့အပေါ်မှာအခြေခံပြီးတော့ဒီဆရာတွေပေါ်ပေါက်လာကြတာဗုဒ္ဓပွင့်ပြီဆိုတော့ပေါ်ပြီဆိုတော့အချိန်မှာဒီဆရာကြီး6ယောက်အသက်ထင်ရှားအလုံးရှိနေကြတယ်။သို့ဖြစ်၍ဒီဆရာကြီး6ယောက်ဒီဗုဒ္ဓနဲ့ခစ်ပြိုင်ပဲလို့ဆိုနိုင်တယ်အသက်တိုးတာရှည်တာတွေတော့အသေးစိတ်မစည်းစိတ်ကြပါစို့နဲ့။ဗုဒ္ဓနဲ့တော့အလုံးပဲပြိုင်မိကြတယ်ဆိုင်မိကြတယ်။ယဗုဒ္ဓကောသလတိုင်းခကြီးလဲပြီးတော့သွားသိအခါကောသလတိုင်ကိုသံဃာတော်900ခြံရံလို့ခကြီးဒေသစာရီလှဲ့လီကြွချီတော်မူသွားတဲ့အခါနေဆက်လမ်းဆောင်ကြတဲ့ရွာတရွာရောက်တယ်နေဆက်လမ်းဆောင်ကြတဲ့ရွာတရွာအဲ့ဒီရွာလေးရဲ့နာမည်ကကေသမုတ်တီဘယ်နဲ့ခေါ်အဲ့ဒါကိုပါဠိစာပေများမှာကေသပုတ်တိလို့လည်းပဲမှတ်တမ်းတစ်မျိုးတင်ပါလေ။ယောနာမေကိုကေသမုတ်တိဟူ၍၎င်းကေသပုတ်တိဟူ၍၎င်းမှတ်တမ်းနှစ်မျိုးတင်ထားတယ်။တချို့ယောတွေကနာမည်နှစ်မျိုးရှိတယ်သုံးမျိုးရှိတယ်ဒါတွေကတော့သိပြီးတော့ခက်ခဲတဲ့ပြဿနာတွေမဟုတ်ပါဘူး။ရန်ကုန်ဆိုတဲ့မြို့တော်ကိုပဲတကုံလို့လည်းပဲခေါ်ကြသေးတာနော်။ဒီလိုဒီလိုပေါ့အဲ့ဒါကြောင့်ကိသမုတ်တိသောမဟောကိသပုတ်တိအဲ့ဒီရွာကိုမြတ်ဗုဒ္ဓရောက်သွားတယ်။သံဃာတော်900ပါတယ်ကိသမုတ်တိရွာမှာဘုရားနဲ့သံဃာတို့နားဖို့နေဖို့ကြောင်းမရှိဘူးဇရမရှိဘူးတဲခိုရိပ်သာမရှိဘူး။အဲ့တော့ဘုရားနဲ့သံဃာတို့ဘယ်မှာနားတော့ဆိုတော့တောအုပ်ထဲတောဆန်နာသစ်ပင်ရိပ်တွေသစ်ပင်ရိပ်တွေမှာနားကြတယ်။ရုပ်ချင်းရုပ်ချင်းသတင်းတွေပြန့်နေကလျာဏောကိတိတ္တောကောင်းတဲ့သတင်းတွေကြီးပြန့်လာပါပဲမကောင်းသတင်းပြန့်လာတော့မဟုတ်ပါဘူးသတင်းကောင်းတွေပြန့်သွားတယ်ဟာသစ္စာသိတဲ့ပုဂ္ဂိုလ်ဓုတယောက်ဒုရွာရောက်တယ်ကိလေသာတတ်တဲ့ပုဂ္ဂိုလ်ဓုတယောက်ဒုရွာရောက်တယ်အရဟံတို့ဗုဒ္ဓတော်ကိုရည်ညွှန်းပြီးပြောခြင်းမှာပါကိလေသာတက်ပြီးတဲ့ပုဂ္ဂိုလ်တယောက်တို့ရွာရောက်တဲ့သစ္စာသိတဲ့ပုဂ္ဂိုလ်တယောက်တို့ရွာရောက်တဲ့အာမသိတာဘာမှမရှိသဗ္ဗညုပေါ့ပုဂ္ဂိုလ်တယောက်တို့ရွာရောက်တဲ့ကောင်းတဲ့လားမကောင်းတဲ့လားတဲ့င်းကောင်းနေပြန့်သွားတဲ့တရွာလုံးပဲအဲ့ဒါကိုကလျာဏောကိတိတ္တောအဘုဂိသတိလို့ပါဠိတော်ကမှတ်တမ်းပြုတယ်ကလျာဏောကောင်းမြတ်သောကိတိသတ္တောကျိုးဆိုးတဲ့တရင်တွေကအဘုဂိသတိတရွာလုံးမှာပြန့်ထွက်လာတယ်။ကလျာဏကိတိသတ္တာတရင်တွေပြန့်။ဟာဒုရုဆန်းဆန်းပုဂ္ဂိုလ်တယောက်ရောက်လာတဲ့ဆိုတော့စစ်ကြဆေးကြသေးတယ်။ဘာလူမျိုးလဲတဲ့အမျိုးအသိရေးကြည့်တာကိုဟိုတိုင်းပြည်မှာကဘာလူမျိုးလဲဆိုတော့ဟာသက်ကြမျိုးဆိုပဲဟာသက်ကြမျိုးဆိုရင်တော့အမျိုးမြတ်ဘုကလူညံ့တယောက်တော့မဖြစ်နိုင်ဘူးဟောအမျိုးမြတ်ထာနေကိုအထေကြီးတဲ့သဘောလေးပါလာတယ်လူညံ့တယောက်တော့မဖြစ်နိုင်ဘူးမုံဆိုးတငါမျိုးကလာတာမဟုတ်ဘူးသက်ကြဆိုတဲ့မင်းမျိုးကလာအမျိုးမြတ်ချင်းဟာလည်းပဲဂုံတပါပဲထူးဆန်းတဲ့ပုဂ္ဂိုလ်တွေထူးမြတ်တဲ့ပုဂ္ဂိုလ်တွေထိတ်ခေါင်တင်ပုဂ္ဂိုလ်တွေအမျိုးမြတ်မှာအဖြစ်များပါတယ်အထူးသဖြင့်ဘုန်းကြီးတို့များဗုဒ္ဓသည်မြတ်တဲ့အမျိုးမှရှိနောက်ဆုံးဘဝလာလာဖြစ်တယ်
ဘုဒ္ဓဖြစ်ရောက်မေဆိုတဲ့နောက်ဆုံးဘဝမြတ်သောအမျိုးမှကြီးဖြစ်တဲ့ရုပ်တဲ့အမျိုးမှမဖြစ်ဘူး။ဘာကြောင့်လဲ။ကဘာကထင်သေးလိမ့်မယ်ရုပ်တဲ့အမျိုးသွားဖြစ်။တရားစာမျိုးပဲ။အာအမျိုးလေးမြတ်တယ်ဟေ။ဘယ်လိုအချင်းချင်းတလဲ။အာချင်းတာကတော့ကွာ8 Noble Path ပဲ။ဆိုတော့ဟာအထင်ကြီးပြီးတော့တရားလုံးတော့အုံအုံနဲ့တွေ့လာတာယောက်ျားမင်းမကလေးလူကြီးတအုပ်ကြီးတအုပ်ကြီးထွက်လာ။ထွက်လာတဲ့လူအုပ်ကြီးရွာနာမည်ပါရွာတဲ့ကေသမုတ်တိသို့မဟုတ်ကေသပုတ်တိအဲ့ဒီရွာမှာအများဆုံးနေတဲ့လူမျိုးကကာလာမမျိုးဘာမျိုးလဲကာလာမမျိုးအဲ့ဒါကာလာမကိုတခါကြီးတယောက်ကစာဖတ်ခန့်မြန်မြန်ဖတ်လိုက်တာကာလမတ်ဖြစ်သွားတယ်ဒီတော့ဘုန်းကြီးကပြောရတယ်တခါကြီးဖြည်းဖြည်းဖာကာလာမအမျိုးခမည်းဖတ်တာနဲ့ကာလမဖြစ်နေပြီတော့ကြာခမည်းအင်ဂျယ်တွေဘာတွေလိုင်းလာအောင်မယ်မလုံးပါတယ်လို့ပြောတာဟုတ်လားကာလာမမျိုးကာလာမအမျိုးသားတွေလာလိုက်ကြတာဘုရားရှိမောင်မယုံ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 နဲ့လူတွေတအုပ်ကြီးပေါ့ဗျာအဲ့တော့တချို့လူတွေကလေအာရွာတွေကလူကြီးလူကောင်းဘုသူတ္တအလွန်များပညာတတ်ပိုင်းရွာကောင်းဆောင်ပိုင်းကဖြစ်လိမ့်မယ်ထင်တယ်ဖယားတော်မြတ်ထံအနိအစချင်းကံလို့တရင်တနီနှုတ်ဆက်ပြီးတော့ကိစီဘောဂရမခမဏိယံဘယ်နဲ့ရောကိုရောနေကောင်းတက်တာရှိရဲ့လားအာကိစီဘောဂရမယပနိယံလာခဲ့တဲ့ခကြီးဆွမ်းလေးပါလေးဆင်ပြေရဲ့လားနှုတ်ဆက်စကံပြောပြီးတော့ရှ िख ိုးလို့တအုပ်ကြီးထိုင်သွားကြတယ်နောက်နောက်ကလာချပြန်ပြီတအုပ်ကြီးနောက်ကဝဲလာတဲ့လူတအုပ်ကတော့နှုတ်မဆက်ရဲကြဘူးတဲ့နှုတ်မဆဲရဲကြဘူးဗုဒ္ဓရှင်တော်ရဲ့အနီးအနားရောက်အောင်တော့လာတယ်ရိုးရိုးသေးသေးလေးရှိခိုးပြီးတော့ထိုင်သွားကြတယ်ဟာနောက်ကလာချက်ပြန်ပြီလူတွေတအုပ်ကြီးတအုပ်ကြီးအဲ့ဒီတအုပ်ကြီးနောက်လာတဲ့တအုပ်ကတော့ဘယ်လိုဖြစ်တုံးဆိုတော့မတ္တယာပြီးတော့လက်အုပ်ကလေးချီလို့ထိုင်သွားကြတယ်ဟာနောက်ကလာပြန်ပြီလူတအုပ်ကြီးနောက်လာတဲ့လူတအုပ်ကတော့နှုတ်လည်းမဆက်တော့ဘူးရှင်လည်းမခိုးတော့ဘူးမတ္တကနေလက်ဥချီခြင်းလည်းပဲမလုံးတော့ဟာလူတွေတော့တော်တော်စုံပြီပရိသတ်ကြီးတော့တော်တော်စီးနေငါတော့ဒီပရိသတ်ထဲနည်းနည်းတော့ကြော်ညာထုတ်အောင်ပါပဲဆိုပြီးတော့အိုးအရှင်ဂေါရမအကျွန်ုပ်တို့ရဲ့အမျိုးဟာအကျွန်ုပ်တို့ရဲ့အဖိုးဟာအကျွန်ုပ်တို့ရဲ့အဖေးဟာဝါသစ္ထပါကိုရောဟာလူကြတဲ့အော်ပြောလိုက်လူတွေကတအုပ်ကြီးအကုန်လုံးအဲ့ဒီလူကိုဝိုင်းကြည့်ကြတယ်ကျွန်တော်ရဲ့အဖိုးတို့ဖေတို့ကဝါသစ္ထဖြစ်ပါတယ်တပည့်တို့ရဲ့နာမည်ကဘယ်နဲ့ခေါ်ပါတယ်မောင်ဖြူခေါ်ပါတယ်မောင်မဲခေါ်ပါတယ်လူအုပ်ကြီးတဲ့မှာသူကဘာအော်လျှောက်အမျိုးအနွယ်ရဲ့နာမည်မိမိရဲ့နာမည်ကိုလူအုပ်တဲ့အော်ပြီးတော့ပြောက်လျှောက်လိုက်တယ်ပြောလိုက်တယ်အဲ့တော့ရောက်နေတဲ့လူတအုပ်ကြီးကအကုန်လုံးဘုရားမော့ကြည့်နေရကနေအဲ့ဒီလူကြီးဝိုင်းကြည့်ကြတာအဲ့သူဘာလောက်ထားလဲသိလားဘာလောက်ထားလဲမသိရင်လည်းခဏနေဦးဟုတ်လားဘယ်နှမျိုးရောက်လာဘယ်နှမျိုးရောက်လာအခက်ပြီးကိုပိသက်လည်းကိုမသိတော့အဘယ်နှမျိုးပဲရောက်ရောက်ပြောမယ်ဆက်ပြီးတော့နောက်လာပြန်ရောတအုပ်ကြီးအဲ့ဒီနောက်လာတဲ့တအုပ်ကြတော့နှုတ်လည်းမဆက်တော့ဘူးရှင်လည်းမခိုးတော့ဘူးလက်အုပ်လည်းမချီတော့ဘူးနာမည်လည်းအော်မပြောတော့ဘူးအသာလေးခတ်တိတ်တိတ်ဂျောင်ဂျူဂျောင်ညမ်းမှကပ်ပြီးတော့ခတ်ဝေးဝေးကနေခတ်ကုတ်ကုတ်ထိုင်နေဘယ်နှအုပ်ရလဲအဲပရိသတ်ဘယ်နဲ့စုဖြစ်သွားလဲဘယ်ရွာကလူတွေလဲကေသမုတ်တိရွာကလူတွေမြတ်ဗုဒ္ဓစီလာကြတာဘယ်နဲ့စုလာတစ်အယုသေနှုတ်ဆက်တယ်နှစ်အယုသေရှစ်ခိုးတယ်သောမတ္တရက်ပြီးလက်အုပ်ချီတယ်လက်နာမည်အော်ပြောတယ်အမျိုးအနွယ်ရဲ့အမည်နာမကိုကြီးညာတယ်နော်ငါရှင်မခိုးဘူးနှုတ်မဆက်ဘူးလက်အုံးမချီဘူးဘာနာမည်မအောင်မပြောဘူးအသံကိုမထွက်ဘူးဟူးခတ်ဝေးဝေးက
ခဝိဝိခဝိဝိဆိုဦးအတန်ချင်းစဲကဟုံးကြီးတွေတတ်ထားတာပဲကွာတို့ကတော့ဟူးဇီယုနာကဘယ်လဲပေါင်းကနားထောင်လဲကြားတာပဲပေါ့အဲ့ဒီလိုအဲ့ဒီလိုဟုတ်လားခဝိဝိကနေကြောင်းနဲ့မောင်နဲ့ကနေထိုင်နေပရိသတ်ဘယ်နဲ့စုလဲမြတ်ဗုဒ္ဓဂျန်တရားနာဖို့ဆိုသွားကြတာကိသမုတ်တိဂျွာသာကာလမအမျိုးဟာ၅စုကွဲပြီးတော့ရောက်လာတယ်တဲ့ဖြစ်ပုံများ အဲ့ဒါနဲ့ပရိသတ်ကြီးငြိမ်းလို့ထိုင်မိပြီလဲဆိုရောရှေးဆုံးကလူစုကဘယ်လိုလူစုလဲတယင်းတနီနှုတ်ဆက်ရှ िख ိုးပြီးမှထိုင်တယ်သူတို့အတွက်ဝေဖန်စရာဘာမှရှိဘူးနောက်နာကဒုတိယအုပ်စုကရိုးရိုးသေးသေးရှिख ိုးပြီးထိုင်တယ်နှုတ်တော်မဆက်ရဲကြဘူးတတိယအုပ်စုကမတ္တရရွယ်လက်အုပ်ချီတယ် အဲ့ဒီလူကိုနည်းနည်းလေးဝေဖန်ချက်ပေးရမယ်။ဘုန်းကြီးတို့ရဲ့ဒီသုတ်တန်ကိုဖွင့်ပြတဲ့အဋ္ဌကထာကွန်မန်ထရီမှာဝေဖန်ချက်ကလေးနည်းနည်းပေးတယ်။အဲ့ဒီလူတွေဟာတဲ့အဲ့ဒီဥပဒေါပခိကပါဠိမှာနှစ်ဖက်မှာအကုန်လုံးပေါင်းထား။ဗုဒ္ဓနဲ့ဗုဒ္ဓသာဝကတွေထဲမှာလည်းတယင်းတနီးအပေါင်းအသင်းရှိတယ်။ ဟိုတိတိဆရာကြီး6ရောက်ရင်အုပ်စုထဲမှာလည်းပဲအပေါင်းအသင်းအကုန်လုံးရှိတယ်ဘယ်လိုလဲသူကနှစ်ဖက်ပေါင်းထားတိတိဆရာ6ရောက်လဲသူကပေါင်းသင်းလုပ်တယ်ဗုဒ္ဓနဲ့ဗုဒ္ဓသာဝကတွေကိုလည်းအပေါင်းသင်းလုပ်တယ်နှစ်ဖက်ပေါင်းထားအဲ့ဒီနှစ်ဖက်ပေါင်းထားတဲ့လူကသူနေရာထိုင်ရာသိခက်နေတာဒီထဲရောက်လာတော့ခုဘုရင်သားကတိတိဘုရင်သားလားဗုဒ္ဓဘုရင်သားလား ဘုဒ္ဓပရိသတ်ထဲရောက်ပြီးဆိုတော့ဘုဒ္ဓပရိသတ်ရဲ့အမှုအရာမျိုးကိုယူရတော့မှာဘုဒ္ဓပရိသတ်ယူတဲ့အမှုအရာမျိုးကိုယူလိုက်လို့ရှိရင်ဟိုတိဋ္ဌိပရိသတ်ကသူ့ဘယ်လိုမှမကျေနပ်နိုင်ဘူးဒုလူဟိုထဲသွားပြီဆိုရင်ဒါမကျေနပ်ဘူးပဲလောကရဲ့ဓမ္မတာအဲ့ဒီတော့သူကနှစ်ဖက်စလုံးကျေနပ်မှုရအောင်လို့မတ္တကကနေလက်အောက်ကလေးခြိလိုက်တာဘုဒ္ဓပရိသတ်ကတွေးလို့ရှိရင် ဟေးမင်းတို့ဘုရားကိုမင်းရှင်းမခိုးဘူးလားလို့ဆိုလိုက်ရင်ဘာပြောရှေခိုးဆိုတာကွာနဘူးနဲ့ညီကြီးနဲ့ရိုင်းလို့ခေါင်းခွဲအောင်ရိုက်မှဒါရှေခိုးတယ်မထင်နဲ့ကွာလက်အုပ်ကြီးဆိုတာရှေခိုးတာပဲကိုတော်တို့ဘုရားပဲပြောမော်လားစိတ်သာရှင်စော့ဘုရားဟောပါ냐ဒါတွေသူလျှောက်ပြောတယ်ဟုတ်လားအဲ့ဒါကြောင့်လက်အုပ်ကြီးရုံလည်းပဲရှေခိုးတာပါပဲဆိုတော့ဗုဒ္ဓရဲ့ပရိသတ်ကအမဲဟုတ်သားပဲဒီလ
ဒုလူပင်ဗုဒ္ဓရဲ့သာဝကဖြစ်သွားပါလားဆိုတော့ခင်ဗျားတို့ဒီလိုမပြောနေဗျမတ္တယလက်အုပ်ကြီးဆိုတာကဒါရှိခိုးတာမဟုတ်ဘူးဒါယဉ်ကျေးမှုသဘောထုံတန်းစင်လာရဒါနှုတ်ဆက်ခြင်းပဲဆိုတော့တိဋ္ဌိပရိသတ်ကလည်းကျေနပ်သွားတယ်အဲ့ဒါအခက်ဆုံးမယ်အဲ့ဒီလူမျိုးကအခက်ဆုံးမယ်လေကသုံးတဲ့အလဲတဲမှသူရက်နေတာအလဲတဲမတ္တယနေတဲ့အောက်ကလူတွေကတအုပ်ကြီးသူ့ဝိုင်းကြည့်နေတယ်ဟဲမင်းတို့ငါကြည့်ကွာငါပေါ်တက်မဲ့လူလားအောက်ဆင်းမဲ့လူလားသူကမေးလိုက်သေးတာလူတွေကကြည့်ပြီးတော့ဟဲမင်းပေါ်တက်မှာပါလို့ဆိုတော့မဟုတ်သူကဆင်းလာတယ်အလဲကဆိုတော့လုံးချင်တာလုံးရနောက်တစ်ခါကျတော့မဟုတ်ဘူးခင်ဗျအောက်ဆင်းလိုက်မယ်ဆိုမဟုတ်သူတက်သွားပြန်အဲ့ဒါခက်ဆုံးပဲတဲ့လေကသုံးနေအလဲတွေကရက်တဲ့လူတဲ့အဲ့ဒါနောက်ပဲစလုံးအကုန်လုံးပေါင်းထားတယ်မပြတ်သားဘူးပေါ့လေပြတ်သားတဲ့အယူဆသူဘာမှမရှိဒီလိုလောက်ကြ kain naw satutta osu ga belo le amyo anwe ne mimi name ko aw pyo de a chin naw name bathu ba a pho name be ne kho ba de aw pyo de a da ga ba le so lo itti inyadara ta tamain ka me taro ye ywa de ma inyadara pauko re de ma tin ma sha ဘယ်ပွဲပွဲလမ်းဘယ်အခါနာဘယ်စင်မြင့်မှတက်ခွင့်မရရှာလို့ကြောင်ကုတ်နေရတဲ့လူတွေဟာဟာတလောက်လူသူပရိသတ်ကြီးစုံတဲ့အခါငါတော့ကွာခွင့်ရရပဲဟိဆိုပြီးတော့နာမည်လေးကိုအော်ပြောလိုက်ရမနေဘူးဆိုပြီးတော့လူကြောညာထုတ်ထားတဲ့သူကတော့နောက်ပိစမကပါလေဟိုးစောပြားနဲ့ခတ်ဝေးဝေးကနေကြောင်ထဲမောင်ထဲကထိုက်ရင်ရင်တွေကမင်းတို့ဆက်ဆရာတယ်အဲ့ဒါဖြူးစ်ပြတ်တတ်တယ်
ကြောင်ထဲမောင်ထဲကနေခက်ကောက်ကောက်ထိုင်တော့အဲ့ဒီအုပ်စုတော့ဗာလဲဆိုဣတိခောကုတိလာကောက်ချစ်တဲ့စိတ်ထားရှိတယ်စိတ်ထားတွေညံ့ဗာလဲလို့ဆိုတော့ဗုဒ္ဓအနာကတ်လို့မဖြစ်ဘူးတန်ခါနာကတ်လို့မဖြစ်ဘူးဒီဖယားနဲ့ဒီတန်ခါဟာအိုးမရှိအိမ်မရှိခြေသလုံးအိမ်တိုင်းတပီလုံးသွန်းပြီးတော့ရောက်ရမှာအလှခံစားတဲ့အမျိုးတည်းဟာအဲ့ဒီတော့ဒီကိုယ်တော်ရည်နဲ့ချင်းကလို့ရင်းနှီးသွားမယ်ဆိုရင်တော့ဟာအလှခံလိုက်မယ်တဲ့အနည်းဆုံးအနည်းဆုံးအိမ်ရှိလာပြီးတော့မနဲ့ခင်သဘေးနေရရဲ့ငပြိုးလေးတစ်လုံးဆွန်းလေးတစ်စွန်းတော့လောင်းနေရအောင်ပါဒီတော့ဒီဘုန်းကြီးတွေမရင်းနှီးတာပဲကောင်းပါတယ်ခါဝေးဝေးရှောင်းနေလိုက်မယ်ဆိုဟူးကြောင်ထဲကထိုင်ဘုန်းကြီးကလည်းတည်တည်လှခံတယ်ဟောဗျာဟုတ်တယ်မို့လားပြေးပြီးသွားပြန်ပြီဆိုတော့ဈေးယုံဆောင်အောင်မယ်တဲ့ဈေးယုံပြီးပါလာအောင်မှမသိသေးဘူးကုတဲကတော်ဓမ္မယုံကြီးကလည်းအလှပဆင်းအောင်မယ်ဆိုတော့ဒါကလည်းသိလို့တယ်အနည်းဆုံးတသိန်းလောက်လိုချင်တာဟဟလာအဲ့ဒါကြောင့်မလို့ဘုန်းကြီးတို့ကအလှခံတဲ့အမျိုးဆိုတော့ဝေးဝေးနေတာပဲကောင်းတယ်တဲ့အလောတရာတရားခေါင်းမပြီးတော့ပေးခြင်းမွေးခြင်းကြွေးခြင်းစိတ်မရှိတဲ့လူတွေကကောက်ချစ်တဲ့စိတ်ထားနဲ့အဝေးရှောင်နေကြတာဘယ်နှမျိုးရကေသမုဒ္ဓိရွာကြီးတရားနာလာကြတာပရိသတ်၅စု꽌လာတယ်အဲ့ဒီ၅စုတို့တွင်ရှေ့ဆုံးကလက်အုပ်ချီမှုရှေ့ကိုလို့တယုတ်တည်းနှုတ်ဆက်တဲ့ပရိသတ်ကမြတ်ဗုဒ္ဓကိုလျှောက်တယ်တပည့်တော်တို့ရဲ့ကေသမုဒ္ဓိရွာကြီးကိုဖရာမဂ္ဂလိဂေါသလကြွလာပါတယ်တရားဟောသွားတယ်အဲပူရဏကတ္တပကစပြောပူရဏကတ္တပကြွလာတယ်တရားတွေဟောသွားတယ်ပူရဏကတ္တပကဘာတရားဟောလဲဘာဝါဒဟောသွားဘာပြောသွားလဲပြုကျင်ရပြုဘာမှမဖြစ်ဘူးဟုတ်တယ်သို့တော်နာမည်ကလေးရှိရမယ်အကရိယဝါဒချုံသွားပြီဒီပိုင်းမှာနော်မနေ့ကပြည့်စုံပြောပြီးတာတပည့်တော်တို့ရဲ့ယွာကိုပူရဏကတ္တပလာတယ်ဖခင်အကရိယဝါဒကိုဟောသွားပါတယ်ဘုရားကတ္တပကြီးပြန်သွားတော့မဂ္ဂလိဂေါသလရောက်လာတဲ့ဖရာမဂ္ဂလိဂေါသလကဘာဟောလဲတန်သာရသုဒ္ဓိကဝါဒကိုဟောပါလေအဲ့ဒီမဂ္ဂလိဂေါသလလည်းလာရောဖရာတဲ့တမျိုးဖြစ်သွားတယ်ဟောပူရဏကတ္တပဆိုတဲ့ကောင်ဟောသွားတဲ့အဂရိယဝါဒကအလကဝါဒကအမှားတယ်ငါဟောတဲ့သံသာရသုတ်တိကဝါဒတိတန်လင်အမှန်ဟောသူကဒီလိုလေးပြောလာတယ်မဂ္ဂလိဂေါသလထွက်သွားပြန်ရောနောက်ဘလူလာမအဇိတာကေသကံပလာသူကဘာဝါဒဟောမလဲအုတ်စေတဝါဒသို့မဟုတ်နတ္ထိကဝါဒနော်ဩစေတဝါဒသို့မဟုတ်လျင်နတ္ထိကဝါဒကိုဇိတကဟောပြီးတော့ဇိတကဘာပြောလဲပူရဏကတ္တပဤအကရိယဝါဒမဂ္ဂလိဂေါသလဤတန်တရသုတ်တိကဝါဒအဲ့ဒီဝါဒတွေကအလကဖွဲတွေဖွဲတွေငါပြောတဲ့ဩစေတဝါဒသည်တန်လေအမှန်กว่าဟောဝါဒတွေမင်းတို့မကျင့်ကြနဲ့လုံးပြန်ရောဇတုဒ္ဓဘယ်သူလာမလဲပကုဒ္ဒကိစ္ဆာယနာအဲ့ဒီကိစ္ဆာယနာဆရာကြီးလန်လဲလာကြသူကပါဟောမလဲအကရိယပဲနော်အာပကုဒ္ဒကိစ္ဆာနာကလာတော့ရှစ်လေးရုပ်ဟောသွားတဲ့ဝါဒတွေအလကတစ်ခုမှမဟုတ်ဘူးတုတ်ဆံမူတံဝိလံပေါအကုန်လုံးတုတ်ဆအချီနိမူတံအမှားကြီးပဲဝိလံပေါအဖြင်းကြီးပဲဒီလိုကိုပြောတာဘာဝါဒတိသံလေအကောင်းအမှန်ကမင်းတို့ဒါကျင့်ညာလုံးပြန်ရောနောက်ပင်စမဘသူလာနေကန္တနာတဗုဒ္ဓရောက်လာတော့ဟေးမင်းတို့ရွာကိုတရားဟောဆရာတွေဘသူလာလဲဩပူရဏကတ္တပမက္ကလိဂောသလမက္ကလိဂောသလဇိတကိတကမလပကုဒ္ဒကိစ္ဆာယနာတို့လာသွားပါတယ်ဟောသွားပါတယ်